မတီဖိုးရုပ်သံလာရဲ့ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်မြို့ကွင်းကျအစည်းအဝေးကိုတက်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ရန်ကုန်မြို့ကွင်းကျအစည်းအဝေးနဲ့ဒီနေ့မှာတက်ဆက်ပေးတော့မှာဆိုလို့ရှိရင်တော့ Laura Paris ရဲ့ Revitalift Laser into 3 ဒါ product နဲ့ပတ်သက်တဲ့အကြောင်းအရာများကိုဆွေးနွေးဟောပြောမှာပြုလုပ်မှုနဲ့အတူနာမည်ကျော်အနုပညာရှင်တွေကနေပြီးတော့ဒါအရေးပြဆိုင်ရာအကြောင်းအရာတွေနောက်ပြီးကျန်းမာရေးနဲ့အလှပဆိုင်ရာအကြောင်းအရာတွေဆွေးနွေးဟောပြောကျွန်မပြုလုပ်တော့မှာဖြစ်ပါတယ်ဒီနေ့ဆွေးနွေးဟောပြောဝေခန္ဓာကိုတော့ရန်ကုန်မြို့ပြည်လန်း6မိုင်ခွဲမှာရှိတဲ့ Lotte Hotel ရဲ့ဒါ Jade Room မှာကျန်းမာပြုလုပ်သွားတာပဲဖြစ်ပါတယ်ဒီတော့ဒီနေ့ခန္ဓာမြင်ကွင်းတွေပြည်သက်တွေမြင်တွေ့နိုင်စေဖို့အတွက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဆက်လက်ကြည့်အားပေးကြပါအောင်ခင်ဗျာဒီနေ့ကျင်းပါတဲ့ Laura Paris ရဲ့အသားရည်ထိန်းသိမ်းခြင်းဆိုင်ရာဆွေးနွေးပွဲကိုတော့နိုင်ငံကျော်အနုပညာရှင်များ model များ makeup ပညာရှင်များနဲ့ဖိတ်ကြားထားတဲ့သတင်းမီဒီယာဧည့်သည်တော်များတက်ရောက်လာခဲ့ကြပါတယ်ဒီနေ့ဆွေးနွေးပွဲမှာတော့အရေးပြားကျန်းမာရေးထိန်းသိမ်းစောင့်ရှောက်ခြင်းရဲ့အရေးပါပုံနဲ့အကြံပြုချက်များ skin care ပြုလုပ်နည်းအစဉ်စဉ်နဲ့အတွေ့အကြုံများကိုထည့်သွင်းပြောကြားခဲ့တာပါ Laura Paris Revitalift Laser into 3အကြောင်းနဲ့အခုလို့skin care talk ကျင်းပရတဲ့ရည်ရွယ်ချက်များကို Laura Paris ရဲ့ marketing manager Michelle မှအခုလိုပြောကြားပေးခဲ့ပါတယ်ဒီနေ့ကတော့အဓိကပစ္စည်း၃မျိုးအကြောင်းနဲ့ကိုပဲ focus လုပ်ပြီးပြောမှာမဟုတ်ပါဘူး။ဒီပစ္စည်းလေးတွေကလည်းမြန်မာနိုင်ငံဈေးကွက်ထဲမှာရောက်ရှိနေရကြပါပြီ။ဒီနေ့ပွဲလို့ရခြင်းအဓိကရည်ရွယ်ချက်က Laura Paris ချစ်သူတွေ Laura Paris customer တွေနောက်က Laura Paris ကိုမသုံးမှုသေးတဲ့မြန်မာနိုင်ငံက customer တွေအတွက်ပါ။ကျမတို့က skin care နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေ၊စောင့်ရံရှောင်ရံလေးတွေ၊ skin care ကဘယ်လိုအရေးပါပေါ့။ကိုယ့်အတွက်ဘယ်လိုအရေးပါတယ်ဆိုတာလေးတွေကိုကျမတို့က knowledge sharing ဝင်မြပေးချင်တာပေါ့နော်အသိပညာလေးဝင်မြပေးချင်တဲ့အနေနဲ့ဒီပွဲလေးကိုစီစဉ်ရခြင်းဖြစ်ပါတယ်ရှင်အဓိကတော့လေဆာလောက်တယ်ဆိုတော့တည့်ရလူလည်းရှိမယ်မတည့်ရလူလည်းရှိမယ်အသက်အရွယ်ရလာတဲ့အမျှအသားရည်တွဲလာမယ်လူတွေမှာပေါ့နော်အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ပြီးသွားရင်အမဲဆက်တွေပေါ်လာမယ်fine line လေးအရေးချောင်းလေးပေါ်လာမယ်အဲ့ဒါကိုမလိုချင်တဲ့အတွက်ကြောင့်မလို့ laser session တွေဖြစ်ကြတယ်အဲ့ဒီနဲ့တူတဲ့ anything ကိုဒီ Laura Paris ရဲ့ laser into 3D သုံးလို့ရှိရင်လေဆာပစ်လိုက်တယ်လို့တော့ချက်ချင်းယူပစ်တယ်လို့ပြောက်သွားတာမဟုတ်ဘူးဒါပေမဲ့ကျမတို့ကဒါကိုပုံမှန်ဆွဲသုံးသွားခြင်းအပြင်fine line ဆေးပျောက်သွားမယ်ပြီးပါလို့ရှိရင်အရေးကြောင်းနေရောကြလာမယ်အသားရည်ကြီးလည်လာမယ်ဆိုရဲ effect လေးရမှာပါဒီ laser into 3 ရာလေအဲ့ဒါကြောင့်မလို့ပါရှင့်ဟုတ် categories အများကြီးကိုတင်သွင်းလာတာပါ makeup တင်မဟုတ်ဘူး skin care မှာဆိုရင်အမျိုးသားအတွက်ကောအမျိုးသမီးအတွက်ကောစပင်မှာဆိုရင် hair care hair color အကုန်လုံးပေါ့နော်ကျမတို့စီမှာခေါင်းစားချေအစုံလိုချင်တဲ့ products တွေကိုကျမသွင်းလာခဲ့ပြီဖြစ်တယ်2018မှာလည်း plan ကြီးအများကြီးနဲ့တင်သွင်းလာမှာပါ Laura Paris ချစ်သူတွေစိတ်ချနေစေရမှာပါအဲ့ဒါကြောင့်မလို့ဟုတ်ကဲ့ကိုဒီ Laura Paris နဲ့မြန်မာနိုင်ငံမှာနှစ်ပေါင်း20ကြာကဘာပေါ်မှာလည်းနှစ်ပေါင်း100ကြာရက်တည်နေနိုင်တာကျမတို့ Laura Paris သူတွေရဲ့ကျေးဇူးကြောင့်ပါဆက်ပြီးအားပေးကြပါဆက်ပြီးစိတ်ကင်းနှစ်သက်ပေးကြပါရှင်အဲ့ဒီနောက် Skin Care Talk ကိုဆက်လက်ကျင်းပရမှာအခမ်းအနားမှုဖြစ်ကိုစန်းထွန်းမှဆောင်ရွက်ခဲ့ပြီး Laura Paris ရဲ့ Anti Aging အုပ်စုဝင်ဖြစ်တဲ့ Revitalift Laser into 3 Product အကြောင်းနဲ့အရေးပြားထိန်းသိမ်းမှုဆိုင်ရာသိမှတ်ဖွယ်လိုကို Stars and More Agency မှ CEO ကိုကြုံလွင်The Queen Clinic မှာအလှပရေးရာဆရာဝန်ဒေါက်တာဇွန်ကိုလွင်တရုတ်ဆောင်မိုးရီကိုတေးသန့်ရှင်ဒေါက်တာနီနီခင်စောနဲ့အတူ Laurie ရဲ့ General Manager မတ်ချိုတန်ွယ်တို့မှတွေ့ကြုံများနဲ့တကွဆွေးနွေးဟောပြောမှုများပြုလုပ်ခဲ့ကြတာဖြစ်ပါတယ်လူတိုင်းပေါ့နော်ဟို skin care ဆိုတာသုံးရမယ်ပေါ့နော်သုံးရတယ်ဆိုတာတော့ကျွန်တော်လည်းသုံးပါတယ်ကျွန်တော်ဟိုဟာ73နှစ်သားလောက်တည်းကကျွန်တော် skin care ကိုသုံးတယ်ပေါ့နော်အဲ့ဒါကိုလည်းကျွန်တော် share လုပ်ခြင်းတဲ့အတွက်ကြောင့်ကျွန်တော်ဒီဆွေးနွေးပွဲမှာဝင်ပါတာပါဘာလို့ဆိုကျွန်တော်တို့ဆိုရင်ပွဲစီစဉ်တဲ့လူတွေတော့မလုပ်ခင်တည်းက model လုပ်တဲ့ဟာအဲ့လိုခါကျန်အချိန်နဲ့အရန် busy ဖြစ်တယ်ပေါ့နော်ကျွန်တော်ပွဲစီစဉ်လို့ဆိုညအေးရေးပြတ်တာရှိတယ်ဟိုဟာဘယ်လိုကောင်းမလဲဟိုအချိန်မမှန်တာရှိတာပေါ့နော်စားတာတောက်တာမှာအဲ့တော့ skin တွေကဘာဖြစ်လို့လဲဆိုကျွန်တော်တို့အယောင်တွေကျလာရပါရှိတယ်အဲကြောင့် skin care ဆိုတာလူတိုင်းသုံးသင့်တယ်ဆိုတာကိုကျွန်တော်တို့လည်းပြောပြခြင်းတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ဒီဆွေးနွေးပွဲကိုပါဖြစ်တာပါဟုတ်အသက်အရွယ်ဆိုတာလေအချိန်ရဲ့ပြောင်းလဲမှုတစ်ခုဖြစ်လာတာပေါ့နော်အများနဲ့လူတွေဒီနာမှာပဲရက်ထားလို့မရအောင်တပြေးနဲ့အသက်ရွယ်ရင်းလာမယ်ရင်းလာမယ်ကျွန်တော်ဆိုအခုအသက်50ဖြစ်ပြီပေါ့နော်အသက်50ဖြစ်ပြီဆိုကျွန်တော်ဆိုအဲ73နှစ်လောက်တဲ့ skin care တဲ့ဒါကျွန်တော် investment ပေါ့နော်အခုကကျွန်တော်ပြောချင်တာကဒီပစ္စည်းอ่ะဆိုလို့ရှိရင်25နှစ်30ဝန်းကျင်လောက်တွေစသုံးလို့ရတဲ့ပစ္စည်းတွေပေါ့နော်ဒါကျွန်တော်အတွက်ကတော့နည်းနည်းလေးပြော့မှာပေါ့ဒါပေမဲ့လည်းကျွန်တော်ဒီပစ္စည်းကိုစားပြီးတော့သုံးချီတယ်
kau ni, apa macam tu? Tona macam ni, concentrate pada tu jang kau ni, bano. Jangan tu je ni bayar kubi, ni tona ni lah bayar tahu biro, bano. Ni ni bayar mahal leh, ni aikan ni mah, naik kau yang leh ni, bano. Aro, terus skin care tu, luar ni tahu ni mah ni, luar ni surau. Jadi curi a, aro minat lu mah bau jang, aro bau lu mah bau tu. Tapi kau ye, jauh ye a, so je, kau ni naik ni. สุนุเวมาสุยโนปาวินสุนุฮอบโยตุรุเยไลฟ์สไตล์เมียนาเดพิเอลเน่เยียบยาลาปาสัญญาเทมิงโซเชียลมูโรบีฮิตเอาชิ้นเอจูเน่ชาโตเยียบยาจามาอีโซเชียลมูสัญญาชามิอาโกลิกาทาสุนุฮอบโยเกราพิบาร์เร่ เดี๋ยวฉันจะดูนี่นี่เขียนเอาไว้ป่าวสุนุกเกเรจังหวัดแม่ในประเทศข้าดามิอาโกเลยคุณรู้จักที่เกี่ยวอะไรโอเคเดี๋ยวดีนี่มาลอรีอัพเปอร์เรสเซียรีไวเดอร์ลิฟต์ก่อนเนาะแอนตี้เอจิ้งมาแล้วแอนตี้เอจิ้งเนี่ยประเทศเจ้าอย่างเรื่องมีตัวมีเนาะจะไปประเทศตลาดเรื่องมันเนาะจะมาเมื่อยนี้รู้ดิสคัชชั่นเล่าจ่าเรื่องเบี้ยวจ่าเรื่องไอ้ทำมาเนี่ยอันนี้เนี่ยแต่อันนี้เป็นยาคือยี่เล่มมาเลยช่างเล่นเนี่ยรู้จักเลยเ
anti aging အကြောင်းလည်းပြောပါတယ်ပြီးရခါကျတော့ညီတို့ anti aging ကိုဘယ်လိုမျိုးပေါ့နော်ဒီ aging ဖြစ်လာတဲ့အခါမှာဘယ်လိုကာကွယ်ကြမလဲပေါ့နော်ဒါမျိုးတွေ lifestyle နဲ့ပတ်သက်တာတွေလည်းပြောသွားပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့အနည်းတစ်ဝိုက်မှာရှိတဲ့တန်ရှင်းနဲ့လက်ဆက်တဲ့အစားအစာတွေနဲ့ပြီးရခါကျတော့ကိုယ့်လက်တကဲမှာရှိတဲ့ရေတောက်ဖို့လူတွေမိနေကြပါတော့တော့ဒီအကြောင်းအရာတွေကိုလည်းအဓိကဆွေးနွေးပါတယ်ပြီးတဲ့ခါကျရင်ဒီစရာကိုand to ဖို့အတွက်ပေါ့နော် skin care တွေပဲလူရ make up တွေပဲသုံးဖို့ပဲကယူဆိုင်နေတယ်တကယ်ကိုယ့်အသားရောလှပလွတ်ပြိုပြီးတော့အရွယ်မတိုင်မီအုံမင်းရရောခြင်းအားကာကွယ်ဖို့အတွက်ကို skin care ပုံမှန်သုံးတဲ့နဲ့အကြောင်းပေါ့တော့ဒါမျိုးလည်းဒီနေ့အဓိကဆွေးနွေးပါတယ်ဟုတ်ကဲ့နိခုနလည်းပြောပွဲလေးမှာနိပြောဖြစ်ပါတယ်ဇရာရော and to လို့မရပါဘူးဘယ်သူမှ and to လို့မရပါဘူးအချိန်တိုင်ရင်တော့ဒါအုံမင်းရရောမှာပဲသို့ပေမဲ့အရွယ်မတိုင်ငယ်ပေါ့နော်အုံမင်းရရောခြင်းအခုဆိုရင် pollution ကလည်းအရန်ဖြစ်နေတယ်ဆိုတော့ညို့ရဲ့အသားရေကအရင်ထက် UV rays တွေပို့ပြီးထိပါတယ် pollution တွေပို့ပြီးထိပါတယ်အဲကြောင့်မလို့ညို့လို့အသက်25နှစ်အကျော်အရွယ်ကနေစတင်ပြီးတော့ anti aging ကိုစပြီးကယူဆိုင်စေချင်ပါတယ်အဲကြောင့်မလို့ဒီနေ့မှာတော့ဒါဒီနေ့တကယ်သုံးပြတော့ L'Oreal Paris ရဲ့ Revital Lift ပေါ့နော်ဒါ laser effect တွေပါဝင်ထားတဲ့ဒီနောက်ဆုံးထွက်တဲ့ product လေးကိုအားလုံးနဲ့အတူတူ launch လုပ်ဖြစ်ခြင်းဖြစ်ပါတယ်ပြည်သူများခင်ဗျာရေးချောင်းများနဲ့အဆက်ပြောင်းများကိုကင်းဝေးစေပြီးချွေးပေါက်များကိုယွံနေစေတဲ့ Lower Paris ရဲ့ Anti Aging အောက်စုဝင်ဖြစ်တဲ့ Revital Lift Laser Into 3 Skin Care Product များကိုဥပမာပြုပြီးဒီကနေ့ကျင်းပတဲ့အရေးပြားကျန်းမာရေးထိန်းသိမ်းစောင့်ရှောက်ခြင်းဆိုင်ရာဆွေးနွေးဟောပြောပွဲအခမ်းအနားကိုရန်ကုန်မြင့်ကွင်းကျယ်အစီအစဉ်ကနေမှတ်တမ်းတစ်ခုဖြင့်ရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။